င်္ဂလာပါခင်ဗျာတင်းနှိုင်းလိုက်တင်းစီစဉ်ကနေကြိုးဆိုလိုက်ပါတယ်ဒီစီစဉ်ကိုဒဝဲဝါဝိုင်းတော်သားတွေကစူးစီးတင်ဆက်ထားတာပါဒီနေ့တင်ဆက်ပေးမဲ့တင်းတွေကတော့ခမောင်းချောင်းရွာကနေကုတ်စစ်ကောင်းစီတာကမီးရှို့ခဲ့တဲ့ကြောင်းရေးမျိုးကမြောက်ဒီပန်းကိုရေးဘလူအဖွဲ့ကဝင်ရောက်ပြစ်ခတ်ခဲ့တဲ့ကြောင်းငါးရကြာဖက်စီခံထားရတဲ့နောက်လူမျိုးကန်နှုံမင်းကြီးကပြန်လောလာတာမြေမျိုးမှာခန္ဓာကိုယ်ပေါ်မဲမရှိတော်တဲ့အမျိုးသားရုပ်အလောင်းတွေ့ရှိမှုနဲ့ခိုမော်ရွာရှာရမှုပြစ်ခတ်ခံရတဲ့အကြောင်းပါဝင်ထိုင်းသတင်းတွေနဲ့ယနေ့ရွှေစည်းကွက်အကြောင်းကိုပြောပြပေးမှာဖြစ်ပါတယ်ဒဝဲကိုင်းတဲဟာစီဖြူမျိုးနဲ့ခမောက်ချောင်းရွာမှာစစ်ကောင်စီတပ်ကနေလေဆောင်ကိုမီးရှို့သွားခဲ့တယ်လို့သိရပါတယ်ခမောက်ချောင်းရွာတွေကိုဝင်လာတဲ့စစ်ကောင်စီတပ်ကစနေမလ24ရက်နေ့ကမီးရှို့သွားခဲ့တာပါစစ်ကောင်စီတပ်ကနေရီကိုမီးရှို့ခဲ့တဲ့ပြင်စားရိတ်ကားတွေနဲ့အိမ်တွင်းပစ္စည်းတွေယူဆောင်ခံရတဲ့နေအီကဆက်လုံးထက်မနည်းရှိတယ်လို့ဒေသခံတွေကပြောပါတယ်။အော်ဂလာကနေစတင်ပါနောက်ဆုံးပါတီစစ်ကောင်စီစစ်ကြောတို့ဝင်ရောက်နေတဲ့တဝဲအထူးစီဝါရေးဆိုဒေသမှာရှိတဲ့ကြေးရွာတို့ရွာမှာမီးရှို့ခံရတဲ့နေအီဟာ18ဆောင်းတီရှိလာနေပါတယ်။ရေမြုံနဲ့ရန်ကြီးအောင်ရကွက်ပို့ချုပ်လမ်းပေါ်ကမြဝတီဘန်ကိုရေဘလူဖွဲ့ကစနေမလာ26ရက်နေ့နေ့လယ်ပိုင်းကဝင်ရောက်ပြစ်ခတ်ခဲ့ပါတယ်။အဆိုပါပြစ်ခတ်မှုမှာပန်ဝင်တန်တူနဲ့လုံချိုရေးဆောင်ရွက်နေတဲ့စစ်ကောင်စီတပ်သားတူတိုက်ဆုံသွားတယ်လို့မြို့ကန်တွေကပြောပါတယ်။ရေဘလူအဖွဲ့ဘက်ကတော့အဆိုပါပြစ်ခတ်မှုကနေစစ်ကောင်စီတပ်သား9ဦးကိုရှင်းလင်းနိုင်ခဲ့တာလို့ထုတ်ပြန်ထားတာပါ။အဆိုပါပြစ်ခတ်မှုဖြစ်ပြီးတဲ့နောက်စစ်ကောင်စီတပ်ကလာရောက်ပြီးလမ်းတွေမှာပိတ်ဆို့ရှာဖွေစစ်ဆေးတာတွေလွှတ်ဆောင်ခဲ့တယ်လို့မြို့ကန်တွေကပြောပါတယ်။ရေဘလူဖွဲ့ဟာရေမြုံနယ်တွင်းကစစ်ကောင်စီတိုင်းရင်တပ်ဖွဲ့တွေကိုမကြာခဏဝင်ရောက်တိုက်ခိုက်လေးရှိပါတယ်။ရေမြုံနယ်ဟာစစ်အုပ်ချုပ်ရေးကြီးညာထားတဲ့မြို့နယ်ဖြစ်ပြီးစစ်ကောင်စီတန်းနဲ့ပြည်သူ့ကာကွယ်ရေးတပ်တို့အကြားမကြာခဏပစ်ခတ်မှုဖြစ်ပွားလေးရှိပြီးအရသာထိခိုက်သေးဆုံးရတာတွေလည်းရှိခဲ့ပါတယ်။စစ်ကောင်စီတပ်ကဖမ်းထားတဲ့လောင်လုံးမျိုးကန်နှုတ်စတေမလ26ရက်နေ့မနေ့ညနေကပြန်လောလာပါတယ်။သူတို့နှုတ်ဟာနောက်လူမျိုးမှရက်စကန်နဲ့စာဖအရှိုးတို့မှတိချစီစစ်စိတ်ခံရတယ်လို့သိရပါတယ်။စူပါမျိုးသားနှုတ်မှာနောက်လူထက်တန်းကြောင်းရှိကစကောင်းစီစစ်စိတ်ခေကိုမီဒီယာပူအောင်ဖွက်ကဝင်ရောက်ပစ်ခတ်ပြီးနောက်တရက်ကြာစနေမလ22ရက်နေ့ကစပြီးဖမ်းဆီးစစ်စိတ်ခံရပါတယ်။မြေမျိုးမှာစနေမလ25ရက်နေ့ကခန္ဓာကိုယ်ပေါ်ပိုက်ပြနေတဲ့အလောင်းတလောင်းတွေ့ရတယ်လို့နိုင်ကူညီမှုအသင်းတွေစီကနေသိရပါတယ်။မြေတောင်ကျွာအုပ်စုကိုဖောက်ရှက်ကွက်ဌာနဆိုင်ရာစုပေါင်းရုပ်အနောက်ဘက်ကငံပြောတော်ထဲမှာတွေ့ခဲ့ရတာပါအလောင်းကိုတွေ့ရချိန်မှာနောက်ကျော်ယုံနဲ့ခန္ဓာကိုယ်အောက်ပိုက်ပဲကျန်တော့တယ်လို့နိုင်ကူညီမှုအသင်းဝင်တူကပြောပါတယ်သိဆိုသူဟာအမျိုးသားဖြစ်တယ်ဆိုတာကိုသာခံမှန်းနိုင်ပြီးဘယ်သူဘဝဖြစ်တယ်ဆိုတာနဲ့သိဆိုရတဲ့အကြောင်းရင်းကိုတော့မတရားသေးဘူးလို့ဆိုပါတယ်ရဲ့ပြင်မြေမျိုးနဲ့မစောအုပ်စုကိုမော်ကျွာယာယီမှုဖြစ်သူဝေးဘွားစနေမလ25ရက်နေ့ညကပြစ်တာခံလိုက်ရပါသေးတယ်။ဝေဘူရဲ့ရုပ်လောင်ကိုညရင်ချင်းပဲမြစ်ကိုတက်ဆောင်သွားခဲ့တာပါ။အသက်50ကျော်အရွယ်ရှိတဲ့ဝေဘူဘယ်သူတွေကဘယ်လိုအကြောင်းတွေကြောင့်လာရောက်ပြစ်ခတ်သွားတယ်ဆိုတာကိုတော့အသေးစိတ်မသိရသေးပါဘူး။ချန်နိုင်ငံမြောက်ပိုင်းချင်းရဲ့ခေမာစနေမလ5ရက်နေ့ကစပြီးတနင်္ဂနွေသဘောတူစာချုပ် MOU နဲ့ဝင်ရောက်လာတဲ့မြန်မာလူသား40ကျော်ရက်20ကြာတဲ့အထိအလို့မရကြသေးတဲ့အတွက်စာရေးတောက်ရေးခက်ခဲနေတယ်လို့သိရပါတယ်။အဆိုပါမြန်မာလုပ်သားတွေကိုတိုင်းနိုင်ငံဖီချာဘုံမြို့မှာရှိတဲ့ KDK Engineering Company မှာအလုပ်လုပ်ရတဲ့မြန်မာ agency ဖြစ်တဲ့ Zedowin Kodolo Agency ကစီလော့ခဲ့တာပါ။သို့သောစာချုပ်ပါလုပ်ငန်းခွင့်မဟုတ်ဘဲချင်းမန်ခရိုင်ထဲက AGC Construction ကိုစနေမလ5ရက်ကရောက်ရှိလာခဲ့တယ်လို့ဆိုပါတယ်။ယင်းနောက်မှာတော့အဆိုပါမြန်မာလုပ်သားတွေဟာစနေမလ25ရက်နေ့အထိတရက်တာအလုပ်လုပ်ခဲ့ကြရတဲ့အတွက်အနေတိုင်းစာရေးတောက်ရေးခက်ခဲနေတယ်လို့အလုပ်သမားတွေကပြောပါတယ်။ယင်းဖြစ်စဉ်နဲ့ပတ်သက်ပြီးစစ်ထုံးဝင်ကိုသလုံးအင်ဂျင်စီကို Dawei Watch ကဆက်သွယ်မိများခဲ့ရာမြန်မာအလုပ်သမားတွေခက်ခဲဖြစ်နေတာကိုမသိရှိရကြောင်းဖြေကြားခဲ့ပြီးယနေ့တာယုံနဲ့ချိန်ဆက်ပြီးကုညီဖြစ်ရှင်းနိုင်ရန်စူးစမ်းနေကြောင်းလည်းတာဝန်ရှိသူတို့ကပြောပါတယ်။အလုပ်သမားတွေကိုစာချုပ်ပါလုပ်ငန်းတိုင်းမပိုးဆောင်ပေးတဲ့ကိစ္စနဲ့ပတ်သက်ပြီးမိများခဲ့ရာကပ္ပနီလက်ခွဲကန်ထရိုက်တို့ပို့ထားတာဖြစ်တယ်လို့ဖြေကြားခဲ့ပါတယ်။ချန်နိုင်ငံရဲ့ခေတ်သွားမျိုးဖြစ်တဲ့ပတ္တရာမျိုးလက်ကောင်းမှာမြန်မာတွေဒေါက်တာလက်နဲ့ကန်ကအော်ရန်ဖြစ်ခဲ့တာတွေကို
double mandan in a tithering big up of ya chavare. Jampianid a video mandango, no ene neyaka, kaito apidu doga tito pot nimide namaro, canning and kito long and repo, tk nejao, whipamu minted nigerawa. Tithering regal at so by shamweha, sagasi ki twarigo, take the lamp chisi, kabi, nina ki twarine, bidurio, see and now share chisi kiddalu, pop ya chavare. Patramuha. Tending a key to a mu pitetue, Jacu Piaha, key to a poigo, tikai sinenaja, chomuri lava kaga, quese sisayan luatelu, tithering to ma popia chavare. Tending a ma, long away dia yatare, mima lundama was some baby, trapi toilet lucian yes kama, lio pank and getelu, mima lodama yi kuni sayet niduri sigani diavare. As oba lucian mudaha. Sinemalang ayani ka tenengan tega na ko sawa kema kura mo pogani piyaja daya yagere yema alutama tego siyo pupi melu piyobi kani tinga lami masong pikera ba aso ba sope kaya ni yema alutama ha tiso tuan lu tiyawale yena sinemalang na say yani baro aso ba lungan siha piche yas kema layo pangangere lu tiyawale aso ba lucingo alam piyobi mo. How time she did Lutamago, Kaisi Mudune, Ganeu diasve so tabi, and also say chet twella mada, Luda mune diasve so agin shimashi, diama pite lule, tanning at Yama Lutamamia, ye kuni stasha ye pue, AC tangani diavari. Now so de bonine, Shinet tie basi deja genivigo, Piopiamaba, did it doe ziguema, a country de jata, janadauzi tatjadoavari. Meniga, Dawei Ziguema, a Kaushi Dajatago, those that lady Natal C. Point Tayagani, Jinni Maro, those that lady da Janorawa, Taibazi Ba, Tobago, Gose Sono da Bowsi Shinibi, Jadadego, the Tongue Dia Ba Bowsi Shinide Sudejao, then set Bilayavarik now. Udo Nasin Pigate to a Jesu to Tinshiware, Manning and Nangadamia, Gabi Pongani, Yasu Lomanibasi, Lo. Jawa wa wano tariga sumo gautong apari kmyang.